Animask and Milk are the same thing. So, this is Animask, the Misfit of Demo King Academy, Season 1, Episode 7 and 8. Anuska Luda Wego is the same thing. အဲ့ဒါကိုမြင်တဲ့ MLE ကတော်တော်ထွက်နေခဲ့တယ်။လေးကလည်းသူ့ရဲ့ပွဲတွေကိုအနိုင်ရရှိခဲ့ပြီးအာနုစ်နဲ့တွေ့တော့သူကအာနုစ်ကိုတတ်မယ်လို့ပြောခဲ့တယ်။လေးရဲ့အပြုံမှုတွေကထူးဆန်းနေတာကြောင့်လေးတစ်ခုချင်းနေတာကိုအာနုစ်ကသိလိုက်တယ်။အဲ့ဒါကြောင့်သူ့ရဲ့ပွဲတွေကိုအမြန်အနိုင်ယူလိုက်ပြီးဒါကိုသူ့မိကိုပေးလိုက်ကမီဆာနဲ့တူလေးရဲ့အမေရှိတဲ့လော့ကနော့စေးရုံကိုလာခဲ့တယ်။
ကိုဖြည့်ဆည်းပြဖို့ကြံတယ်အဲ့ဒါကြောင့်အာနုဆက်အမေစီကနေဓာတ်ကိုညာတောင်းပြီးမဲ့မပေးတာကြောင့်စတင်တိုက်ခိုက်တယ်အာနုဆက်ဖန်ယူနီယံကလည်းအာနုဆက်အမေကိုကောက်ွယ်ပြီးမဲ့အဆုံးမှာတော့သူတို့အလုံးကို MLDR ကတက်လိုက်တယ် MLDR ကအာနုဆက်အမေကိုပါတပ်ဖို့လုပ်နေပြီးအဲ့ချိန်မှာအာနုကရောက်လာခဲ့တယ်အာနုက MLDR ကိုလှုပ်လို့မရအောင်လှုပ်လိုက်ပြီးကာမာလီတွေအလုံးကိုလည်းအသက်ပြင်ရှင်အောင်လှုပ်ပေးလိုက်ကသူတို့ရဲ့နာမည်တွေကိုမေးပြီးကျေးဇူးတင်ကြောင်းပြောလိုက်တယ်အဲ့နောက်မှာတော့အာနုကအမလီယာကိုအရီနာတစ်ခုစီခေါ်သွားပြီးနှလုံးကိုဓာတ်နဲ့ထိုးလိုက်ကသူ့ကိုဒီမိုကင်းဖြတ်တတ်မှတ်ပေးရင်အသက်ချမ်းသာခွင့်ပေးမယ်လို့ပြောလိုက်တယ်အမလီယာကလည်းအာနုကိုဒီမိုကင်းလို့အမြန်ခေါ်လိုက်ပြီးအသက်ချမ်းသာခွင့်ပေးဖို့ပြောပြီးမဲ့အာနုကတော့မင်းပြောတာစိတ်ထက်ကမပါဘူးလို့ပြောလိုက်ပြီးအမလီယာကိုတတ်လိုက်တယ်အဲ့နောက်မှာအမလီယာကိုအစီကံဖြစ်နေတတ်ပြန်ရှင်လှုပ်ပေးလိုက်ပြီးအစီကံနေနဲ့ဘွားကိုတိတ်ကပြန်ဆောက်ဖို့ပြောလိုက်တယ်အမလီယာကသူ့ကိုသူတတ်သေးပြီးမဲ့အာနုကသူတတ်ပြန်ရှင်လာတိုင်းအစီကံဖြစ်နေအောင်လို့ချိန်စာတိုက်လိုက်တယ်ဆေးရုံမှာတော့လေးရဲ့အမေကိုမီဆာကသူ့ရဲ့အသက်ဆွမ်းအင်းနေပေးနေခဲ့ပြီးလေးရောက်လာကမီဆာအတွက်အန္တရာယ်များတာကြောင့်ရပ်ဖို့ပြောလိုက်တယ်ပြီးတော့လေးကသူ့ရဲ့အမေနဲ့စကားပြောနေခဲ့ပြီးလေးကိုသူ့ရဲ့ဘဝကိုပြောအောင်နေဝင်ပြောခဲ့တယ်အဲ့နောက်မှာလေးကအာနုရှောက်မလာခင်မှာထွက်သွားခဲ့တယ်နောက်နေ့မနက်မှာတော့လေးနဲ့အာနုက final round မှာတွေ့ကြတယ်ပြန်ဝဲမစခင်မှာလေးနဲ့အာနုကလက်ပတ်တစ်ခုစီကိုတက်ခဲ့ရပြီးလေးကတော့အာနုကိုဘာမှမတွေးပဲအကောင်သုံးပြီးတိုက်ရအောင်လို့ပြောလိုက်ကအာနုကလည်းလက်ခံလိုက်ပြီးသူတို့နှစ်ယောက်လည်းဆွမ်းကုန်သုံးပြီးတိုက်ခိုက်ကြတယ်တိုက်ခိုက်နေရင်အာနုကလက်ပြတ်သွားပြီးလေးကိုတော့ဓာတ်နဲ့ထိုးလိုက်ကလေးလက်တည်ဆုံးသွားခဲ့တယ်အဲ့ချိန်မှာမဲလ်ဟစ်ကပေါ်လာပြီးအာနုကိုတခြား dimension နဲ့ခေါ်သွားကသူကဒီကိစ္စရဲ့နောက်ွယ်ကလူဖြစ်ကြောင်းပြောလိုက်တယ်အဲ့ချိန်မှာဂိုင်ယိုနဲ့ရိုက်ဒိုကိုခေါ်လိုက်ပြီးအာနဲ့နေပြီးဖြစ်တဲ့အာနုကိုတိုက်ခိုက်ခိုင်းခဲ့တယ်အဲ့ချိန်မှာလေးကထလာပြီးဂိုင်ယိုနဲ့ဝိုင်ဒိုကိုလင်းမြစွာဆုံးသတ်နိုင်ခဲ့တယ်မဲလ်ဟစ်ကသက်ရှင်နေသေးတဲ့လေးကိုကြည့်ပြီးကြောင်နေခဲ့ကအမှန်တော့အာနုကလေးကိုဓာတ်နဲ့ထိုးလိုက်တဲ့အချိန်မှာလေးစီမှာရှိနေတဲ့ကျင်စာကိုဖျက်ပေးလိုက်တာပဲဖြစ်တယ်မဲလ်ဟစ်ကတော့အရှုံးမပေးသေးပဲလေးရဲ့အမေကိုတစားကန်လှုပ်ခဲ့ကလေးကတော့သူ့ရဲ့အမေကိုကယ်တင်ဖို့အတွက်တခြား dimension နဲ့ကိုခုံဝင်သွားခဲ့တယ်အာနုကမဲလ်ဟစ်နဲ့တိုက်ခိုက်နေပြီးမဲလ်ဟစ်ကလက်ပတ်ကနေအာနုရဲ့မချစ်ဆွမ်းအားတွေကိုဆော့ယူထားတဲ့အပြင်လွန်ခဲ့တဲ့နှစ်ထောင်ကအာနုထုတ်ထားတဲ့ဒီဇိုင်းရဲ့အစွမ်းတွေကိုလည်းရရှိထားတာကြောင့်အာနုဆက်လက်အခက်တွေ့နေခဲ့တယ်။အဲ့ချိန်မှာလေးရဲ့အမေကသူ့ကိုယ်သူ spirit ဓာတ်ဖြစ်ပြောင်းလိုက်ကလေးကလည်းအဲ့ဒါနဲ့ dimension တစ်ခုလုံးကိုဖျက်ဆီးလိုက်တယ်။အဲ့တော့အာနုစကမဲလ်ဟစ်နောက်ကိုတွားလို့ရခဲ့ပြီးမဲလ်ဟစ်ကတော့သူ့ရဲ့စွမ်းကုန်သုံးပြီးတိုက်ခိုက်ခဲ့တယ်။ဒါပေမဲ့အာနုစကသူ့ရဲ့အရင်ဒီမိုကင်းစွမ်းအားတွေပြန်ရခဲ့ပြီးမဲလ်ဟစ်ကိုအသာလေးအနိုင်ယူလိုက်နိုင်တယ်။အမှန်တော့မဲလ်ဟစ်ကထင်ချုံခံထားရတာဖြစ်ပြီးအာနုစလည်းမဲလ်ဟစ်ကိုထင်ချုံမှုလောက်ကနေလွတ်မြောက်အောင်လုပ်ပေးလိုက်တယ်။သူ့ကိုအာဖော့ဇေဟေဗီယာရဲ့အကြောင်းကိုမေးတဲ့အချိန်မှာတော့လူတယောက်ကသူတို့ကိုရက်ချိနေတာကိုတွေ့လိုက်ရပြီးအဲ့လူကဘာမှမပြောဘဲနဲ့ထွက်သွားခဲ့တယ်။အဲ့နောက်မှာအာနုစလည်း dimension ကိုဖျက်လိုက်ပြီးပြန်ပွဲတဲ့ကိုပြန်ရောက်လာကအာနုစကနိုင်ရသွားခဲ့တယ်။အဲ့နောက်မှာလေးရဲ့အမေကိုတပ်ပြန်ရှင်းအောင်လုပ်ပေးလိုက်ပြီးသူပြန်ပွဲကိုနိုင်တာကသူ့ဖေးရဲ့ဓာတ်ကြောင့်ပဲလို့ပြောလိုက်ကသူ့ရဲ့မိဘတွေကတော့အာနုစကိုကြည့်ပြီးဝမ်းသာနေခဲ့တယ်။ပြန်ပွဲနိုင်ရသွားလို့စုကိုတော့ဆာရှာကလာပေးခဲ့ပြီးအာနုစကိုဂုဏ်ပြုတဲ့အနေနဲ့အာနုစကိုနမ်းခဲ့တယ်။အဆုံးနှစ်ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။